ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ function ကိုမှ parameter တွေနဲ့ဘယ်လိုမျိုးအသုံးပြုရလဲဆိုတာကိုရှင်းပြပေးသွားမယ်ကျွန်တော်တို့အရှိမတည်ခဲ့လို့ပဲဒီ function တွေကဒီလာခေါ်မှသူကအလုပ်လုပ်တယ်အဲ့တော့ကျွန်တော်တို့ဒီ main ထဲမှာ describe who you are ဆိုတဲ့အနေကိုခေါ်လိုက်မယ်သူ့မှာဒီနောက်ကဟာလေးကိုဒီတက်တဲကွန်းလေးအတွင်းထဲမှာထည့်ထားတဲ့ဥစ္စာကို parameter လို့ခေါ်တယ်ဒီ describe who you are ဆိုတဲ့ function မှာသူက parameter အနေနဲ့ဒီ name ဆိုတဲ့ဒီ string ပဲတန်ဖိုးလေးကိုသူကတောင်းထားတယ်အဲ့တော့ကျွန်တော်တို့ကဒီ name နေရာမှာမောင်မောင်ဆိုပြီးတော့ရိုက်လိုက်မယ်ဟုတ်ပြီပြီးရင်ဒီဟာလေးကို run လိုက်မယ် run လိုက်ရင်ဒီ function ကအလုပ်လုပ်သွားတာက print ဆိုတဲ့ function လေးကိုလာပြီးအလုပ်လုပ်သွားတယ်print hello I am ဆိုပြီးတော့ကျွန်တော်တို့ဒီ parameter ထဲမှာထည့်လိုက်တဲ့ name ရဲ့တန်ဖိုးဒီမှာလာထည့်ပြီးတော့ hello I am မောင်မောင်ဆိုပြီးတော့ console မှာဒီမဲ့အလုပ်လုပ်သွားတယ်အဲ့တော့ပြောချင်တာကဒီ function ရဲ့ဒီလက်သေးကွင်းအဖွင့်အပိတ်ထဲမှာထည့်ထားတဲ့ data တွေကိုဒီ parameter လို့ခေါ်တယ်အဲ့တော့ကျွန်တော်တို့က name ပြင်တခြားပါထည့်လို့ရတယ်လေဆိုတော့ integer age ဆိုပြီးတော့ထပ်ထည့်လို့ရတယ်ဒါဆိုရင်အောက်မှာ I am yes over okay ဒါဆိုရင်ဒီမဲ့ဒီ function လေးကဒီ parameter နှစ်ခုတောင်းထားတယ် name ရယ် age ရယ်နှစ်ခုတောင်းထားတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာဒီ name တစ်ခုပဲလာထည့်လို့မရဘူးဒီနောက်ကနေ age ကိုလည်းထည့်ပေးရတယ်အဲ့တော့ကျွန်တော်တို့ကဒီ run လိုက်ရင် hello I am မောင်မောင်အပြင် I am 20 years old ဆိုပြီးတော့ဖြစ်သွားတယ်။ဘာလဲဆိုတော့ဒီ age ကကျွန်တော်တို့ဒီမှာ parameter ကနေလာပြီးတော့တောင်းထားတာဖြစ်တဲ့အတွက်ဖြစ်တယ်။အဲတော့ဒီ describe who you are ဆိုတဲ့ function မှာ parameter နှစ်ခုရှိတယ်။ပထမတစ်ခုက string တန်ဖိုး name ဒုတိယတစ်ခုကကျတော့ integer တန်ဖိုး age ဖြစ်တယ်။အဲတော့ကျွန်တော်တို့ကဒီနေရာမှာဒီအဆင့်အတိုင်းလာထည့်ပေးရမယ်။ဘယ်လိုမျိုးလဲဆိုတော့ဒီ name နေရာမှာသူ string တောင်းတဲ့အတွက်ဒီ string ကိုပဲလာပြီးတောင်းဒီထည့်ပေးရမယ် age နေရာမှာလည်း integer တောင်းတဲ့အတွက် integer ကိုပဲလာပြီးဖြည့်ပေးရတယ်ဒီနှစ်ခုကိုအရှေ့နောက်ပြောင်းပြန်လာထည့်လို့မရဘူးသူ့နေရာနဲ့သူပဲထည့်ပေးရမယ်ဒီလိုမျိုးအရှေ့နောက်လာထည့်တယ်ဆိုရင်သူကဘယ်လိုဖြစ်သွားလဲဆိုတော့ဒီ20က name နေရာကိုဝင်သွားတယ်ဝင်သွားတဲ့အချိန်မှာဒီ20 integer တန်ဖိုးဖြစ်တဲ့အတွက်ဒီ string ဒီဘယ်လိုပြောရမလဲဒီ string လက်ခံတဲ့ဥစ္စာကိုကျွန်တော်တို့ integer တန်ဖိုးကြီး20ကိုလာထည့်တာဖြစ်တဲ့အတွက်သူကလက်မခံဘူး error တက်တယ်ပြီးကြတော့ဒီ integer တန်ဖိုးလက်ခံတဲ့နေရာမှာလည်းကျွန်တော်တို့ကဒီ string တန်ဖိုးကိုလာပြီးတော့ assign လုပ်လိုက်တာဖြစ်တဲ့အတွက်သူကလက်မခံဘူး error တက်တယ်အဲကြောင့်မလို့ကျွန်တော်တို့ဒီ parameter တွေကိုသုံးမယ်ဆိုရင်သူ့နေရာနဲ့သူဒီမှန်ကန်အောင်ထည့်ပေးဖို့လိုတယ်ဒီလိုမျိုးသူ့နေရာနဲ့သူမှန်ကန်အောင်ထည့်ပေးမှ function ကအလုပ်လုပ်မယ်Okay run လိုက်ရသွားပြီအဲ့တော့ကျွန်တော်တို့ကဒီ function တွေကိုညာတော့အဖြစ်ဘာလို့ဒီ function တွေကိုသုံးလဲဆိုတော့ဥပမာအနေနဲ့ကျွန်တော်တို့ကဒီ area တစ်ခုတွက်မယ်ဒီ cycle ရဲ့ area ကိုတွက်မယ်ဆိုရင်ကျွန်တော်တို့မှာဒီတိထားတဲ့ တိထားတဲ့တန်ဖိုးက radius ပဲတည်တယ်ထားပါတော့ဒါဆိုရင်ဒီ radius 30ရှိတဲ့ဒီ cycle တစ်ခုရဲ့ area ကိုတွက်ချင်တယ်ဆိုရင်ကျွန်တော်တို့ကဒီအောက်ကဒီ formula ဒီအတိုင်းပဲကျွန်တော်တို့ကလာပြီးတော့ရေးပေးဖို့လိုတယ်အဲ့တော့ double area ဆိုပြီးတော့ဒီပိုင်ရဲ့တန်ဖိုးက 3.14 ဖြစ်တယ်ကြတော့မြောက်မယ်ဒီ radius နှစ်ထပ်ဆိုတော့ဒီ radius နှစ်ခုမြောက်တာနဲ့တူတူပဲတော့ကျွန်တော်တို့တည်ထားတဲ့ radius ကိုလာပြီးတော့နှစ်ခါမြောက်လိုက်မယ်ပြီးရင် print area ရဲ့တန်ဖိုးကို print ထုတ်လိုက်မယ်နောက် run လိုက်မယ်ဒါဆိုရင်ဒီ radius 30ရှိတဲ့ cycle ရဲ့ area တန်ဖိုးကဘယ်လောက်ဖြစ်တယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီ radius တခြားဒီ radius 20မှာတော့ radius 2လို့ပေးလိုက်မယ် radius 20မှာဆိုရင်ရော area တန်ဖိုးဘယ်လောက်လဲဆိုပြီးတော့ကျွန်တော်တို့ကတွက်ချင်ရင်ဒီ
formula ကြီးကိုကျွန်တော်တို့ကပြန်ပြီးတော့ရေးရမယ်ပဲ area 2ဆိုပြီးတော့နာမည်ပေးလိုက်မယ်အဲ့လိုပြီးပြီးတော့ဒီတူညီတဲ့ function ကိုလာပြီးတော့assign ထည့်လိုက်မယ်ထည့်ပြီးတော့မှကျွန်တော်တို့ကဒီ area ကိုပြန်ပြီးတော့တွက်မယ် area 2ဆိုပြီးတော့တွက်မယ်အဲ့တော့ run လိုက်မယ်ဒါဆိုရင်အဖြေတစ်ခုထွက်တယ် sorry ဒီနေရာမှာ radius 2ဖြစ်ရမယ် okay ဒါဆိုရင်ဒီ radius 20ရဲ့ဒီ area တန်ဖိုးကဒီလောက်ဖြစ်တယ်အဲ့တော့ဒီနေရာမှာပြောချင်တာကျွန်တော်တို့ကဒီ operation ဒီ area ကိုရှာတဲ့ပုံတွေနည်းကိုတည်ထားပြီဆိုရင်ကျွန်တော်တို့ကဒီလိုမျိုးလာပြီးတော့အထက်ထပ်ရေးနေမယ်အစားကျွန်တော်တို့ကဒီ function ကိုသုံးပြီးတော့လွယ်ကူအောင်ရေးလို့ရတယ်အဲ့တော့ဘယ်လိုရေးမလဲဆိုတာကိုပြမယ်အဲ့တော့ဘယ်လိုရေးမလဲဆိုတော့ဒီအပေါ်ကရေးနည်းနဲ့အောက်ကရေးနည်းကိုရှင်းကြည့်လိုက်ပါဒါ area ဒီ cycle area ကိုတွက်တဲ့ဟာပါကျွန်တော်တို့ function တစ်ခုအနေနဲ့ဒါခွဲထုတ်လိုက်မယ်ခွဲထုတ်ပြီးတော့ဒီကျွန်တော်တို့ radius ပုံမူတည်ပြီးတော့တွက်တာဆိုတော့ဒီ radius ကိုဒီ parameter အနေနဲ့တောင်းလိုက်မယ်တောင်းပြီးတော့ရလာတဲ့ radius ကိုခုနဒီ area ရှာတဲ့ပုံတွေနည်းအတိုင်းပဲအရင်ဆုံးပိုင်တန်ဖို့ 3.14 ဆိုပြီးထည့်လိုက်တယ်ဒီပိုင်တန်ဖို့ထည့်ပြီးတော့ဒီ radius နေရာတွေမှာကျတော့ဒီကျွန်တော်တို့ parameter ကနေတောင်းခဲ့တဲ့ radius ကလာပြီးတော့ဝင်သွားမယ်ဒါဆိုရင်သူ့ရဲ့ဒီ area တွက်တဲ့ formula ရသွားပြီရသွားတဲ့ဥစ္စာကိုထွက်လာတဲ့ဒီ area တန်းဖို့ double area တွေကိုထည့်လိုက်မယ်ထည့်ပြီးတော့ဒီ print ဆိုပြီးတော့ area ကိုထုတ်တယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးလာပြီးတော့အများကြီးရေးနေတာထက်ဆိုင်ရင်ကျွန်တော်တို့က function ကိုသုံးလိုက်တော့ဘယ်လိုလွယ်သွားလဲဆိုတော့ကျွန်တော် radius တစ်ခုတည်တယ်ပဲထားအောင်ဒီ radius 30အတွက်ကျွန်တော်တို့ကဒီတန်ဖိုးတွက်ချင်တယ်ဆိုရင် area of cycle ဆိုပြီးတော့ကျွန်တော်တို့ရဲ့ radius လေးကိုလာပြီးတော့ထည့်လိုက်ရင်ဒါပြီးသွားပြီအဲ့တော့အဖြေကဆွမ်းနာနဲ့တူတူပဲဒါပေမဲ့ကုတ်ရေးတဲ့ဟာကျတော့ကျွန်တော်တို့ဒီမဲ့တကြောင်ဒီလိုမျိုးကြီးဒီတူညီတဲ့ function ကြီးကိုကျွန်တော်တို့ခဏခဏလာပြီးတော့ရေးနေစရာမလိုတော့ဘူးကျွန်တော်တို့ဒီကောင်ကိုခွဲထုတ်ပြီးတော့ထည့်ထားတဲ့ဒီ area of cycle ဆိုတဲ့ function လေးကိုပဲလာပြီးတော့ကျွန်တော်ခေါ်သုံးလိုက်ရင်ပို့ပြီးတော့လွယ်ကူသွားပြီမြန်လည်းမြန်ဆန်သွားပြီအဲ့တော့နောက်ထပ် radius တွေကိုလာပြီးတော့တွက်ချင်တယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီ area of cycle ဆိုတဲ့အားလေးကိုသုံးပြီးတော့ကျွန်တော်တို့တွက်ချင်တဲ့ radius ရဲ့တန်ဖိုးကို parameter မှာလာပြီးတော့ထည့်ပေးလိုက်ပြီဆိုရင်ရပြီအဲ့တော့ run လိုက်ရင်ဒီလောက်ထွက်တယ်ပို့ပြီးတော့ရှင်းတော့ပို့ပြီးတော့လည်းရှင်းသွားတယ်ကြတော့သူကဘယ်လိုပြော dynamic လည်းဖြစ်တယ်ကျွန်တော်ဒီခုဒီမှာဆိုရင်ကျွန်တော်တို့က formula ကတော့တူတူပဲဒါပေမဲ့ဒီ radius ရဲ့ဒီတန်ဖိုးကြီးတို့လာပြီးတော့ပြောင်းပြီးထည့်ပေးနေရတယ်အဲ့တော့ဒီကောင်ကခဏခဏဒီလိုမျိုးကြီးဥစ္စာ၅ခုလောက်အတွက်ရေးမယ်ဆိုရင်ဒီကောင်ကြီးအဆင်မပြေတော့ဘူးဒါပေမဲ့ဒီလိုမျိုး function လေးကျွန်တော်တို့ခွဲထုတ်ပြီးတော့ရေးလိုက်တယ်ဆိုရင်ကြတော့ဥစ္စာဘယ်နှခုပဲတွက်ဒီကောင်က essay ပဲဒီ function လေးကိုလာပြီးတော့ခေါ်သုံးလိုက်ရင်အဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့ကဒီလိုမျိုး area ကိုတွက်ပြီးတော့ area ရဲ့တန်ဖိုးဒီတိုင်းရိုးရိုးကြီး print ထုတ်တာထက်ဆိုင်ရင်ကျွန်တော်တို့ကဒီ return တစ်ခုအနေနဲ့လိုက်မယ်ဒါပဲဆိုပြီးတော့ဒါပဲတန်ဖိုးသူက return ပြန်ရမှာဆိုတော့ return ဆိုပြီးတော့ဒါပဲတန်ဖိုးဖြစ်တဲ့ဒီ area လေးကို return ပြန်လိုက်မယ်အဲဆိုရင်ကျွန်တော်တို့ဒါကို run ကြည့်မယ်ဘာတန်ဖိုးမှထွက်မလာဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီမှာဘာမှ print မထုတ်ထားတာအဲ့တော့ဘာမှထွက်လာမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီကနေဘယ်လိုလဲဆိုတော့ဒီလိုမျိုး void ဆိုပြီးတော့တုံးလာတဲ့ဆိုင်ဒီလို double လေးနဲ့ကောက်ပြီးတုံးလိုက်ကြတော့ဒီ return ပြန်လာတဲ့ value ကိုနောက်ထပ် operation တစ်ခုခုထပ်ပြီးတော့လုပ်ချင်တယ်ဆိုရင်လာပြီးတော့လုပ်လို့ရတယ်ဘယ်လိုလဲဆိုတော့ဟိုက double အနေနဲ့ထားရ area တစ်ခုထွက်လာတယ်ဆိုရင် print area 1ကိုလာပြီးတော့ print ထုတ်လိုက်မယ်ပြီးရင် run လိုက်မယ်
ဒါဆိုရင် area တန်ဖိုးထွက်လာတယ်ဒီမှာပြောချင်တာကကျွန်တော်တို့ကဒီ area ရဲ့တန်ဖိုးကိုဒီလိုမျိုးတွက်ပြီးတော့ရိုးရိုး print ထုတ်တာမျိုးမဟုတ်ပဲねဒီလိုမျိုးတွက်ချက်ပြီးတော့ရလာတဲ့ဒီ area ရဲ့တန်ဖိုးကိုမှကျွန်တော်တို့ကတခြားတစ်ခုခုထပ်လုပ်ချင်တယ်ဒါမှမဟုတ်ပြန်ပြီးတော့တနေရာမှာလာအသုံးချခြင်းတယ်ဆိုရင်ဒီလိုမျိုးဒီလို return function ပုံစံမျိုးနဲ့လာပြီးတော့သုံးတယ်ねရိုးရိုး file ကကြတော့ဘာတစ်ခုမှ return ပြန်မှာဟုတ်ပဲねတူဟာနဲ့တူလုပ်ပြီးတော့ပြီးသွားတဲ့ function မျိုးတွေဆိုရင် file ကိုသုံးရတယ်လို့မှမဟုတ်ပဲねဒီလိုမျိုး operation လုပ်ပြီးတော့မှထွက်လာတဲ့တန်ဖိုးကိုကျွန်တော်တို့ကဖတ်ပြီးတော့တစ်ခုခုတည်းကိုထည့်ချင်တာမျိုးတစ်ခုခုထပ်လုပ်ချင်တာမျိုးဆိုရင်ကျွန်တော်တို့ကဒီလိုမျိုး return ပြန်တဲ့ function တွေအနေနဲ့လာပြီးတော့သုံးတယ်ねအဲ့တော့ကျွန်တော်တို့ကဒီ example အနေနဲ့ဆိုရင်ကျွန်တော်တို့ဒီ radius 1လို့ပြလိုက်မယ် radius 1ကနေထွက်လာတဲ့ area 1တန်ဖိုးနဲ့ကျွန်တော်တို့ကဒီ radius 2ကနေထွက်လာတဲ့ area 2တန်ဖိုးကိုကျွန်တော်တို့ကပေါင်းတဲ့အဲ့ဒီနှစ်ခုပေါင်းတဲ့အဖြေကိုရချင်တယ်ဆိုရင် area 2ဆိုပြီးတော့ပေးလိုက်မယ် print ကိုဖြုတ်လိုက်မယ်တော့ print ဆိုပြီးတော့ area 1 upon area နောက် print ထုတ်လိုက်မယ်ဒါဆိုတော့ဒီလောက်ထွက်တယ်အဲ့တော့ကျွန်တော်ပြောချင်တာကဒီ return function တွေကိုသုံးတယ်ဆိုတာကျွန်တော်တို့ဒီတစ်ခုခုကိုကျွန်တော်တို့ operation တစ်ခုလုပ်လိုက်တယ်လုပ်လို့ထွက်လာတဲ့ value ကိုကျွန်တော်တို့ကပြန်ပြီးတော့ထပ်သုံးဖို့လိုတယ်ဒီလိုမျိုး return ပုံစံလေးနဲ့သုံးတင်နေဆိုတော့အဓိကပြောချင်လို့ဒီလိုပုံစံလုပ်ပြလိုက်တာကျွန်တော်တို့အဓိကလိုချင်တဲ့ကိုကဒီလိုမျိုး area နှစ်ခုတွက်တာကိုလိုချင်ဒီလိုမျိုးဒီနေရာမှာဆွမ်းနာလို့ file ကြီးနဲ့လာရေးတာမျိုးမဟုတ်ပဲねဒီ return function လေးနဲ့သုံးပြီးတော့ရလာတဲ့ဒီ value နှစ်ခုမှပေါင်းပြီးပြလိုက်တာမျိုးဆိုရင်ပို့ပြီးတော့အဆင်ပြေဟုတ်တယ်အဲကြောင့်မလို့ဒီ return function ရဲ့သုံးပုံနဲ့ဒီ file ရဲ့သုံးပုံကိုထပ်ပြီးတော့ကိုယ်ပဲပြပြသိလိုက်မယ်လို့ယုံကြည်ပါတယ်ပြီးတော့အဲ့လိုမျိုး example အရာဒီတခြား diameter တို့ဘာလို့တွက်မယ်ဆိုရင်တို့ကဒီလိုမျိုးပြင်မှာလာပြီးတော့ function လေးရေးပြီးတော့ဒီ diameter ကိုရှာချင်တယ်ဆိုရင်လူတန်းရှာလိုက်ရုံပဲရရင် diameter ဆိုပြီးကျွန်တော်တို့အပေါ်ကကျွန်တော်ဒီ radius 1ရဲ့ဒီ diameter ကိုသိချင်တယ်ဆိုရင်ဒီ function လေးကိုလာသုံးပြီးတော့ print ထုတ်လိုက်ရင်ဒီ diameter တန်ဖိုးလေးထွက်လာပြီအဲကြောင့်မလို့ဒီ function တွေကိုအားကြောင့်သုံးတယ်ဆိုတာကိုပို့ပြီးတော့သဘောပေါက်လာနိုင်မယ်လို့ထင်ပါတယ်အဲတော့ဒီနေရာမှာ byte နဲ့ဒီ return byte function နဲ့ return တခုခုပြန်ထားတဲ့ function ကနောက်ထပ်ရိုးရှင်းဆုံးနည်းနဲ့ရှင်းရမယ်ဆိုရင်ဘယ်လိုပုံစံမျိုးနဲ့တူလဲဆိုတော့ကျွန်တော်တို့ကဒီ byte ဆိုတဲ့ data type data ကြတော့ data ဆိုတဲ့ဒီ byte ဆိုတဲ့ byte ကိုသုံးထားတဲ့ဒီ function ကဘယ်လိုမျိုးနဲ့တူလဲဆိုတော့ကျွန်တော်တို့ကအဲ့တော့တငယ်ချင်းကိုဒီပတ်စံပေးလိုက်တယ်ပြီးတော့မင်းကိုပတ်စံ1000ပေးလိုက်တယ်အဲပတ်စံမင်းကမင်းလှုပ်ချင်အောင်လှုပ်ဆိုပြီးတော့ပေးလိုက်တယ်ကိုကဘာမှပြန်မလို့ခြင်းဘူးသူကသူလှုပ်ချင်အောင်လှုပ်ဆိုပြီးကိုကအပီးပိုင်းပေးလိုက်တာမျိုးဆိုရင်ကျွန်တော်တို့ကဒီ file နဲ့တုံးတယ်အဲ့လိုမှမဟုတ်ပဲねကျွန်တော်တို့ကဒီငယ်ချင်းစီကနေဒီပတ်စံ1000ချီးတယ်1000ချီးတယ်ဆိုရင်ဒီ give me money ဆိုပြီးတော့ထားပါတော့1000ချီးလိုက်တယ်ဆိုရင်ကျွန်တော်တို့ကဒီ1000ရလာတယ်ဆိုရင်အဲရလာတဲ့1000ကိုကျွန်တော်တို့ကဒီဘုံဝယ်စားတာဖြစ်ဖြစ်အေးဝယ်တောက်တာဖြစ်ဖြစ်အဲ့လိုမျိုးတစ်ခုခုလှုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့က1000ပေးပါဆိုပြီးတော့တောင်းတဲ့ဥစ္စာမျိုးဆိုရင်ဒီလိုမျိုး return တစ်ခုခုပြန်ပေးရတဲ့ function နဲ့သုံးရတယ်ဟိုကတောင်းတဲ့ဟာမျိုးဆိုရင်ဒီလိုမျိုး return function သုံးတယ်ဒါမှမဟုတ်ကိုကလုံးဝပေးလိုက်ပြီးပေးပြီးတော့ကိုကဘာမှပြန်ပြီးမမျှော်လင့်တော့ဘူးသူစီကနေအဲ့လိုမျိုးမျှော်လင့်မှုဆိုရင်ဒီ byte function ကိုသုံးရတယ်အဲဆိုရင်တော့ဒီ byte ရဲ့ function ကိုသုံးတာနဲ့ဒီ return နဲ့ function သုံးတာနှစ်ခုကိုနားလည်လိုက်မယ်လို့ထင်ပါတယ်လုံးကျေးဇူးအများကြီးတင်ပါတယ်